ရန်ကုန်မြို့ကိုပြောင်းရွှေ့လာတဲ့အမျိုးသမီးအလုပ်သမားတွေအများစုဟာနေမိုင်းဆိုင်ရာနောက်ဆက်စော်ကားမှုတွေနဲ့တန်ငယ်မရေမှုတွေကိုအများဆုံးကြုံတွေ့နေရတယ်လို့အရှင် Aid မြန်မာရဲ့ပရောဂျက်မန်နေဂျာကပြောပါတယ်ဟင်းကိုကသတင်းပေးပို့ထားပါရှင်အန်ဒီရဲ့ရှိတဲ့အနေအထားတစ်ခုဖြစ်တဲ့ပေါ့နော်ပါမစိုးအနေနဲ့အရရကနေရန်ကုန်မြို့ကိုလာရောက်လှုပ်လှက်ကင်နေတဲ့အမျိုးသမီးအများစုဟာစင်ကြယ်ပုံးရက်ကွက်တွေမှာအများစုနေထိုင်နေကြပြီးတရားဥပဒေစိုးမိုးမှုအနေနဲ့လက်မှတ်ဆက်သွယ်ရေးစနစ်တွေကောင်းမွန်မှုမရှိတာတွေနဲ့ လျှက်စစ်မီပုံမှန်မရရှိတာတွေကြောင့်လိမ်ပန်းဆိုင်ရာနောက်ဆက်စော်ကားမှုတွေနဲ့တန်ငယ်မရေမှုတွေအများစုကြုံတွေ့နေရတယ်လို့အရှင်အိတ်မြန်မာရဲ့အမျိုးသမီးခွင့်ရေးပရောဂျက်မန်နေဂျာကပြောပါတယ်။ဩဂတ်စ်လ29ရက်နေ့ကရန်ကုန်မြို့စာမျက်နှာပြူဟော်တယ်မှာကျင်းပခဲ့တဲ့မြို့နယ်အဆင့်အစိုးရဌာနတွေနဲ့မြို့ကန်ပြည်သူတွေတွေ့ဆုံပွဲမှာပြောဆိုလိုက်တာပါ။ เนี่ยมาဆိုလို့ရှိရင်တယောက်နဲ့တယောက်တိနေကြတဲ့ခါကျတော့တခုခုလုပ်ဖို့ဆိုရင်အရင်တိတ်မလွယ်ပဲတဲ့ကိစ္စဖမ်းရတာရှာရတာလည်းလွယ်တယ်တရက်ခံလို့အဲ့လိုမျိုးဒါမှရန်ကုန်မှာကျတော့တနေ့ပြောက်တခါလည်းပြောက်သွားတယ်နေထားလို့မျိုးဖြစ်တော့လေမြို့သမီးပြီးသွားရင်ကျမတို့ကိုပိုင်အိမ်နေရှိတာမှားရမ်းနေရတဲ့ကိစ္စတွေမှာဒီအဆောင်နေတဲ့မြို့သမီးတွေလုံခြုံမှုရှိနေတဲ့ကိစ္စတွေဖြစ်တယ်
ီးတော့အထူးသဖြင့်အမျိုးသမီးဖြစ်တဲ့အတွက်ကြောင့်မို့ဒီလေပိုင်းဆိုင်ရာနဲ့အကျန်းဖဲတဲ့ခံနေရတဲ့အနေအထားတွေကိုကျွန်တော်တို့သူတို့ပြောပြတော့ပြရတယ်ပေါ့နော်အထူးခုရန်ကုန်မှာဆိုလို့ရှိရင်ဒီအသက်ငယ်မဒိန်းနဲ့ပတ်သက်ပြီးတော့လည်းဒီကအရန်ကြီးဖြစ်နေတဲ့အနေအထားလို့ဖြစ်နေတယ်ပေါ့နော် NLD အစိုးရတက်လာတဲ့အချိန်မှာပြည်ရင်းညီညာရေးအမျိုးသားပြန်လည်တင်မြင်ရေးနဲ့တရားဥပဒေစိုးမိုးကိုအဓိကလှောက်ဆောင်မယ်လို့ကြွေးကြော်ထားတော့လဲအစိုးရတက်တန်းတစ်နှစ်ကျော်လာတဲ့အချိန်ထိတရားဥပဒေစိုးမိုးမှာကျင်းတဲ့လောက်ဆရာမတွေ့ရှိရသေးဘူးလို့နိုင်ငံရေးလေလာတုံသက်သူတွေကဝေဖန်ထားတာပါအစိုးရဘက်ကတာဝန်ယူမှုအားနည်းတာတွေရှိတယ်လို့ပြည်သူတွေအနေနဲ့ဥပဒေရဲ့အကာအကွယ်ကိုရယူဖို့နားမလည်နိုင်တာတွေကြောင့်လဲပါတယ်လို့တကုံမြို့နယ်လွှတ်တော်ကိုယ်စားလှယ်ကတုံသက်ထားပါတယ်ဒီဥပဒေအပိုင်းနေကြတော့တိတ်ပြီးတော့ဟိုသူတို့နားမလည်တာတွေတွေ့ရတယ်ဟိုစိတ်ယုံနေသွားလဲအငယ်ဥပဒေအကြောင်းကိုသိမသိဘူးပေါ့ဒီ knowledge ကတော်တော်လေးကိုအငယ်တို့လောက်အောင်မှာပေါ့နော်ဒီဥပဒေကြောင့်ပြောနေတယ်တကယ်တမ်းကျတော့ပို့မလင်းပြောရင်အငယ်တို့ဒီတန်းဒီဇိုင်းလှုပ်တော့ဒီကိုယ်တလေဒီထဲမှာတော့ဥပဒေဟိုတကယ်မေဂျာအနေနဲ့လေ့လာရမှာတော့အမှန်ပါတယ်အငယ်တို့လည်းဒါလေ့လာစေပဲတချို့ကိုယ်တလေများဆိုအငယ်တို့လောက်တော့ဒါဟိုလေ့လာလောက်လေ့လာမှုတိတ်မရှိဘူးလို့ပဲအငယ်ဝူပန်းနေတယ်နော်ပြည်သူကိုပြောမနေနဲ့အဲ့တော့ဒီဥပဒေအကြောင်းကဟာလေးရဘလို့ကိုယ်နိုင်ငံရဲ့ဥပဒေကဘလို့ရှိတယ်ဘာရှိရဲဆိုတာလေးတွေဟိုလည်းပြည်သူတွေကသိအောင်အငယ်တို့အနေနဲ့အများကြီးလှုပ်ဆောင်အောင်ပဲမယ်အဲ့လောက်ပဲအငယ်တော့အဲ့လေးတော့ message ပေးချင်ပါတယ်အရှင်အိတ်မြန်မာကကျင်းပခဲ့တဲ့မြို့နယ်အဆင့်အစိုးရဌာနတွေနဲ့မြို့ကန်ပြည်သူများတွေ့ဆုံမှာတန်ငံပရိမှုနဲ့ပတ်သက်တဲ့ကိစ္စတွေလမ်းမဆက်သွယ်ရေးကောင်းမွန်ဖို့လျှက်စစ်မှုတွေပုံမှန်မရရှိတဲ့အတွက်အမျိုးသမီးတွေဘေးကင်းလုံခြုံမှုမရှိတဲ့အကြောင်းတွေနဲ့ပညာရေးကျန်းမာရေးတွေပုံမှန်ကောင်းမွန်လာဖို့အတွက်ကိုဆွေးနွေးကြကြတာပါခင်ဗျာကျွန်တော်ဟင်းကိုပါ